လောဘကြောင့်လူတွေဟာဒုက္ခရောက်ကြတယ်လောဘကြောင့်လူတွေကဘဝပြတ်ကြတယ်လောဘဟာလူကိုအစိတ်တော့ဖြစ်စေတယ်လောဘဆိုတဲ့နေရာမှာမတော်လောဘကိုဆိုလိုခြင်းဖြစ်ပါတယ်မတော်လောဘဆိုတဲ့အရာဟာတပါးသူအပေါ်မှာမတရားသဖြင့်ရယူထားတဲ့ပစ္စည်းဥစ္စာတွေဖြစ်တယ်အဲ့ဒီမတရားသဖြင့်ရယူထားတဲ့ပစ္စည်းဥစ္စာတွေဟာလေမိမိတည်သွားတဲ့အခါမှာလည်းမိမိရဲ့နောက်ကိုလည်းပါမသွားဘူးမိမိမတည်ခင်မှာလည်းဆင်းရဲဒုက္ခတွေနဲ့ရောက်ကြတယ်ဒါကြောင့်မလို့လောဘမကြီးပဲနဲ့မိမိမှာရှိတာလေးနဲ့ရောင်ရဲတင့်တင့်နိုင်ဖို့အရေးကြီးပါတယ်မိမိမှာရှိတာလေးနဲ့ရောင်ရဲတင့်တင့်ခြင်းဟာလည်းစစ်မှန်တဲ့ချမ်းသာခြင်းပဲဖြစ်ပါတယ်စစ်မှန်တဲ့ငြိမ်းချမ်းခြင်းပဲဖြစ်ပါတယ်ကျွန်တော်ဒီသင်ခန်းစာလေးကိုဗီဒီယိုအဆုံးထိကြည့်ပြီးတဲ့အခါမှာရရှိလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ SNK Entertainment YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာတူတာရတအဖျားဖျားတွေကိုလူချင်းမင်းတို့အတွက်အပတ်စဉ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက် channel လေးကို subscribe မလုပ်ရသေးရင်လုပ်ထားပေးဖို့တောင်းဆိုပါရစေခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုခန်းစားလိုက်ပါအောင်ဗျာဟိုးရှိရှိတုန်းကရွာတရွာမှာအလွန်ကြွယ်ဝချမ်းသာပြီးမြေကွက်အများကြီးကိုပိုင်ဆိုင်ထားတဲ့မြေပိုင်ရှင်တထေးကြီးတစ်ယောက်ရှိပါတယ်ဒဏရှင်လူဒန်းစားတထေးကြီးဟာဥစ္စာအာဏာချုပ်ကန်ချေလေတဲ့သူအလွန်လောဘကြီးကောက်ကျစ်သူတစ်ယောက်လည်းဖြစ်ပါတယ်သူစီလာတဲ့အကူအညီလိုအပ်သူတွေကိုငွေအနှဲငယ်ပေးပြီးပြည့်ရနဲ့ချင်းကားလေးရှိပါတယ်လေသမားအများစုဟာပညာမတတ်ကြတာကိုအခွင့်ကောင်းယူပြီးအတိုးနှုံကြီးကြီးနဲ့ခေါင်းပုံဖြတ်ပါတယ်အတိုးပေါ်အတိုးဆင်ပြီးနောက်ဆုံးမှာပြန်ဆက်ရမယ့်ငွေတွေကအများများလာတာကြောင့်လေသမားတွေဟာပြန်မဆက်နိုင်တော့ပဲတတိကြီးစီမှာမြေခွက်တွေဆုံးရှုံးလိုက်ရပါတယ်တရက်မှာတော့သူ့အိမ်သားမှာနေထိုင်တဲ့အဖွားဦးတယောက်ပိုင်ဆိုင်တဲ့မြေခွက်တစ်ခွက်ကိုရယူလိုချင်လာပါတယ်အဖွားဦးကမိသားစုမရှိပဲတယောက်တည်းနေထိုင်ပါတယ်သူမဟာကိုယ်တိုင်သီးနှံတွေစိုက်ပျိုးပြီးတော့ကိုအားကိုဝတ်တဲ့ဘဝနဲ့နေထိုင်ရပ်တည်နေပါတယ်မြေပိုင်ရှင်တထေးဟာအဖွားဦးရဲ့မြေကိုရရှိဖို့ဘယ်လိုလိမ့်လဲလှည့်စားရမလဲဆိုတာကိုမသိပဲဖြစ်နေပါတယ်ဒါကြောင့်သူဟာရွာထဲမှာရှိတဲ့အစိုးရအရာရှိတယောက်ကိုလက်ထိုးပြီးသူ့နာမည်နဲ့ပိုင်ဆိုင်မှုစာရွက်စာတမ်းတွေကိုအတုလုပ်ခဲ့ပါတယ်။အရာရှိနဲ့အတူအဖွားအိုစီသွားပြီးမြေကွက်ကိုသူ့စီလွှဲပြောင်းပေးဖို့အကြောင်းကြားစာတွေပို့ခဲ့ပါတယ်။အဖွားအိုကဒီသတင်းကိုကြားလိုက်တဲ့အချိန်မှာအံ့အားသင့်သွားပြီးဒီမြေဟာသူမတစ်သက်လုံးနေထိုင်ခဲ့တာဖြစ်တယ်လို့တောင်းပန်ခဲ့တယ်။မြေကွက်ကိုသူမရဲ့ဘိုးဘွားဆင်ဆက်ပိုင်ဆိုင်ခဲ့တာဖြစ်တယ်။တည်ဆုံးသွားပြီးဖြစ်တဲ့သူမရဲ့ခင်မှုကိုလည်းဒီမြေကွက်ထဲမှာပဲမြုပ်နှံခဲ့တယ်။သူမဟာဒီမြေရဲ့အမွေဆက်ခံသူစစ်စစ်ဖြစ်တယ်။ဒီမြေကိုရုတ်တရက်ကြီးတထေးကဘလို့ပိုင်ဆိုင်နိုင်မှာလဲလို့လည်းပြန်ပေးလိုက်တယ်။ထို့နောက်အဖွားဦးဟာဒေသခံတရားရုံးသို့တွားရောက်လျှောက်ထားခဲ့တော်လဲမြေပိုင်ရှင်တထေးကလူတိုင်းကိုလက်ထိုးပြီးအတုရောင်စာရွက်စာတမ်းတွေနဲ့မြေကွက်ကိုအပိုင်သိမ်းမှုပြုလုပ်ခဲ့တယ်။ရလဒ်အနေနဲ့တရားရုံးကမြေရှင်ဘက်မှတစ်ဖက်သက်စီရင်ချက်ချမှတ်ခဲ့ပါတယ်။နောက်ဆုံးမှာတော့ဝမ်းနဲ့ကြည်ခွဲစာဖြင့်အဖွားဦးဟာမြေကွက်မှာထွက်ခွာရန်ပြင်ဆင်ခဲ့ပါတယ်။မြေပိုင်ရှင်နဲ့၎င်းရဲ့အပေါင်းအဖာတွေကလည်းသူမှထွက်ခွာသွားမယ့်အချိန်ကိုရက်ကြည့်နေခဲ့ပါတယ်။မြေကြီးများဖြင့်အဖွားဦးဟာမြေရှင်တထေးထံချင်းကပ်ပြီးဆရာဒီနေ့ကျမစီကအရာလုံးကိုယူဆောင်သွားခဲ့ပါပြီ။ကျမရဲ့ဘဝတစ်ခုလုံးကိုဒီနေရာမှာပဲကုန်ဆုံးခဲ့ပြီမဲ့အခုတော့ကျမထွက်သွားရပါတော့မယ်။ဒါကကျမငယ်စဉ်တောင်ကြီးနေရကစားခဲ့တဲ့နေရာပါ။ကျမရဲ့မိသားစုနဲ့အတူကြီးပြင်းလာခဲ့တဲ့မြေကွက်ပါ။ဒီမြေကကျမအတွက်အလွန်အဖိုးတန်ပါလို့လည်းပြန်ပြောလိုက်တယ်။အဖွားဦးဟာမြေရှင်တထေးကြီးကိုထပ်လောင်းပြောကြားလိုက်ပါတယ်။ကျမတို့လယ်သမားအားလုံးဟာမြေတွေနဲ့ပတ်သက်ဆက်နွယ်နေတာဖြစ်တဲ့အတွက်ဒီမြေကိုတွေ့တာမှုတွေခံစားရတဲ့သဘာဝပါပဲဒါပေမဲ့ကျမမထွက်သွားခင်မြေကြီးချင်းတောင်းလေးတစ်ထောင်တော့ကျမကိုတဲခွင့်ပြုပါအဲ့ဒါနဲ့အတူကျမငြိမ်းချမ်းစွာတည်ဆုံးတယ်ဒီအထိဒီမြေကြီးရဲ့ရင်နံ့ကိုအမြဲခံစားရမှာပါလို့ပြောလိုက်ပါတယ်အဖွားဦးရဲ့စကားကိုကြားလိုက်တဲ့အချိန်မှာမြေရှင်တထေးကလှောင်ပြုံးလိုက်ပါတယ်ပတ်စံတစ်ပြားမှမပြီးပဲအဖွားဦးရဲ့မြေတစ်ခုလုံးကိုယူထားပြီးဖြစ်တာကြောင့်မြေကြီးချင်းတောင်းတစ်ထောင်လေးတော့သူမကိုမထွက်သားခင်ပေးလိုက်မယ်သူမမြေကြီးချင်းတောင်းတစ်ထောင်ကိုရားလိုက်တဲ့အခါမှာတိတ်တိတ်လေးထွက်သွားမယ်လို့အထင်နဲ့ပဲကောင်းပြီခမရဲ့ချင်းတောင်းကိုမြေတွေဖြည့်လိုက်ပါလို့ပြောလိုက်တယ်အဖွားဦးကသူမရဲ့ချင်းတောင်းကိုမြေကြီးတွေနဲ့ဖြည့်လိုက်တယ်အဖွားဦးကမြေပြည့်ဖြည့်ထားတဲ့ချင်းတောင်းကိုခေါင်းပေါ်သို့မတင်ရခက်ခဲရုန်းကန်နေခဲ့တယ်ဒါကြောင့်မလို့မြေရှင်တထေးကဆရာဒီချင်းတောင်းကိုကျမခေါင်းပေါ်ကိုရွတ်တင်နိုင်အောင်ကူညီပေးပါအောင်လို့လည်းပြောလိုက်တယ်မြေရှင်တထေးကကူညီရန်ရှေ့သို့တိုးလာပြီးအိုးတနာစရာအဖွားဦးရဲ့ဒီချင်းတောင်းကိုအပြည့်မဖြစ်ခင်ခမမစဉ်းစားမိဘူးလားဒီမြေချင်းတောင်းလေးကိုတော့မရွက်နိုင်ပဲနဲ့ခမဘလို့တည်သွားမှလဲလို့လည်းပြောလိုက်တယ်မြေများစီးကြနေတဲ့အဖွားဦးကဆရာဒီမြေတစ်ခုလုံးကကျမရဲ့မြေပါကျမရဲ့အပိုင်ပါကျမတက်တက်လုံးဒီမှာနေထိုင်ခဲ့တာဖြစ်တယ်ဒါပေမဲ့ကျမအသက်ရှင်နေတုန်းမှတော့ဒီမြေကြီးချင်းတောင်းတစ်တောင်းတော့တည်သွားလို့မရဘူးဆိုရင်ကျမတည်သွားရင်ဘလို့တည်သွားလို့ရမှာလဲကျမတည်သွားရင်ကျမနောက်ကိုဘာမှမပါဘူးလေဆရာတော့အခြားသူတွေစီကမြေတွေအများကြီးလင်ယူထားပြီးတည်ရင်ဘလို့ယူသွားမှလဲလို့ပြန်ပြောလိုက်ပါတယ်ထိုစကားကိုကြားပြီးတဲ့နောက်မှာမြေပိုင်ရှင်တထေးလည်းအံ့အားသင့်သွားခဲ့တယ်။သူ့အမကိုသဘောပေါက်သွားပြီးအဖွားဦးရဲ့ချင်းရင်မှာဝှေ့ဝှေ့ဆင်းပြီးခွင့်လုပ်ပေးဖို့တောင်းပန်ခဲ့တယ်။
သူမရဲ့မြေကိုလည်းပြန်ပေးပြီးတော့ဒီမှာပဲပျော်ရွှင်စွာဆက်လက်နေထိုင်ဖို့တောင်းဆိုခဲ့တယ်ပုံမြင်လေးရဲ့သင်ခန်းစာကတော့လောဘမကြီးပါနဲ့တပားသူအပေါ်မှာနိုင်ထက်စီးနေလုပ်ပြီးမလင်ညာပါနဲ့မလဲစားပါနဲ့လိုအပ်တာတဲ့ပို့မယူပါနဲ့မိမိမှာရှိတာလေးနဲ့ကြည်နပ်ပါတခါတလေမှဘဝအတွက်မိမိမှာရှိတာတွေကပဲလုံလောက်ပါတယ်ဘဝကိုအဓိပ္ပာယ်ရှိရှိပျော်ရွှင်စွာနေထိုင်ပါလို့သင်ခန်းစာလေးရလိုက်ပါတယ်ခင်ဗျာ